ကြည်တော်ရှင် ဆရာတော်ရှင် လက်မြတ်ကြီးဖျာ ယနေ့ည သာသနာတော်နှစ် 2566 နှစ် ကောဇာတကရ 1384 ခုနှစ် ပြာဇိုလဇန် 13 ရက် 2023 ခုနှစ် ဇန်နဝါရီလ 3 ရက် အင်္ဂါနေ့ ည ဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသော ရန်ကုန်မြို့နေ ဒေါ်အေးမော်မိသားစု ယမင်းခင်အလှပြုဝင်၏ ကွယ်လွန်သူမိဘများနှင့် ခင်ပွန်ဦးတိုးဝေခင်အားရေစု၏ တော်ခင်လက်လက်ဝဲမိသားစု ရန်ကုန်မြို့နေ ကွယ်လွန်သူဦးရွှေမော်တင်အားရေစု၏ ဇနီးဒေါ်ရွှေစင်ဖြူ တာဦးကျော်ဇန်လင်း ဦးဇန်ရဲမောင် တမီးမပွင့်သူတင်မိသားစုတို့မှ စုပေါင်းဆင်ရင်ကျင့်ပပြုလုပ်အပ်သော online ဓမ္မတော်တွင် ဆက်လျင် ၍ ကျေးဇူးတော်ရှင်မောင်မောက်ခတ်ကျုပ်ဆရာတော်ဖျာကြီးမှ တရားဒေသနာတော်များ ဟောကြားခြင်းဖြင့်ပေးသနာတော်မူပါယံ ဖျာတွေ့တော် ခြေတော်စုံဦးခိုက်၍ ယိုသေးစွာရှောက်တာအပ်ပါသည်ဖျာ ထောက်တော့ရရှိစက်၄ခုနှစ်ပြသလဆောင်13ရက်2023ခုနှစ်အင်္ဂါနေ့ကနှစ်တိခုနှစ်ဥကာလဆနဝါရီ3ရက်အင်္ဂါနေ့၌အွန်လိုင်းမှာဟောကြားအပ်တော်အခွင့်အရေးနှင့်အလုပ်ကိစ္စ အကြောင်းတရားဒေသနာတော်အခွင့်အရေးနဲ့အလုပ်ကိစ္စအလုပ်ကိစ္စတစ်ခုလုပ်ဖို့အတွက်အခွင့်အရေးဆိုတာရှိတယ်အခွင့်အရေးမရှိရင်အလုပ်ကိစ္စလုပ်လို့လုပ်မဖြစ်ဘူးပေါ့နော်အဲ့တော့အခွင့်အရေးဆိုတာဗုဒ္ဓဘာသာရေးချည်တယ် ခွင့်ရေးရှိတုံးအလုပ်လုပ်မှအလုပ်ကိစ္စအောင်မြင်နိုင်တယ်။တမအဖြစ်တော့အများကထင်းနေကြတယ်။ဘယ်ချိန်လုပ်လို့ဖြစ်တယ်လို့ထင်။အော်ဘယ်ကိစ္စပဲဖြစ်ဖြစ်ဘယ်ချိန်လုပ်လို့ဖြစ်တယ်လို့ထင်နေကြတယ်။တကယ်အလုပ်ကိစ္စလို့ပြောရလောက်အောင်ကြည့်ကြတဲ့အလုပ်ကိစ္စမျိုးတွေကြတော့ အခွင့်အရေးရှိမှသာလုပ်လို့ရတာဖြစ်တယ်။အခွင့်အရေးမပေးဘူးဆိုလို့ရှိရင်ကိုလို့ချင်နိုင်လို့လို့မရဘူးဆိုတာထင်ရှားတယ်ပေါ့။အဲ့ဒါတတိထားစရာတစ်ခုပေါ့။ဒါကြောင့်မို့တတိပေးကြတယ်အခွင့်အရေးကိုလက်မလွတ်စေနဲ့။အခွင့်ကောင်းဆိုတာခဏခဏမလာဘူး။တစ်ခါတည်းရမှအခွင့်ကောင်းဆိုတာကျုံနေလို့ပြောကြတယ်။ အဲ့ဘယ်ကိစ္စမှမဆိုတေချာစဉ်းစားကြည့်ရင်အဲ့တိုင်ပဲနောက်မှအခွင့်အရေးနဲ့အလုပ်ကိစ္စအလုပ်ကိစ္စတစ်ခုလုပ်ဖို့အခွင့်အရေးဟာမတမအရေးကြီးတယ်ကောင်းတဲ့အလုပ်ပဲဖြစ်ဖြစ်မကောင်းတဲ့အလုပ်ပဲဖြစ်ဖြစ် ကိုယ်လုပ်တဲ့လုပ်ငန်းတစ်ခုအောင်မြင်ဖို့ရာခွင့်ရေးရှိတယ်ခွင့်ရေးရှိတဲ့လုပ်မှလုပ်ငန်းတစ်ခုအောင်မြင်တယ်ဆိုပါစို့ပညာသင်တယ်ဆိုပါစို့ပညာသင်တဲ့အခါမှာမျက်စိမှုံမှနားလေးမှအသက်အရွယ်ကြီးမှပညာသင်မယ်ဆိုရင်ဒီပညာသင်ရင်အလုပ်ဟာ အောင်မြင်မှုသိမ့်မလွယ်တော့ခွင့်ရတဲ့ကုံသွားပြီလေစီဝါရှာတယ်ဆိုတာလည်းပဲထို့တူပဲစီဝါရှာလို့မရတဲ့အချိန်ခါမျိုးမှာစီဝါရှာခြင်းမအောင်မြင်နိုင်ဘူးစီဝါရှာဖို့အခွင့်ကောင်းနေရှိနေတဲ့အချိန်ပဲစင်ဘွားစီဝါရှာရတာဖြစ်တယ်အခွင့်ရေးဆုံးရှုံးပြီးတဲ့နောက်မှာ ရှိဝါရှာဘုဂျိုးစာရင်အောင်မြင်မှုမရနိုင်ဘူး။တရားအထုတ်တာသိပဲနဲ့တချို့ကအသက်အရွယ်ကြီးမှတရားပဲလိုက်စားမယ်ဆို။တရားအထုတ်တာအသက်အရွယ်ကြီးမှအထုတ်မယ်ဆိုလို့ရှိရင်
ောမြင်နိုင်တဲ့အခွင့်အရေးတွေသိရကြည့်တဲ့ကမ္မတာနဲ့သွားပြီ။အောင်မြင်မှုခက်ခဲသွားပြီ။ဒါကြောင့်မို့အချိန်ခါရှိတော့အဲ့ရကောင်းတော့လှုပ်တဲ့လှုပ်ထိုက်တာလှုပ်ရမယ်လို့ပညာရှိတဲ့သတိပေးတာပဲဖြစ်တယ်။ဆိုပါစို့အသက်ရကြီးတဲ့ပုဂ္ဂိုလ်ဟာကိုချေကိုလက်ကိုမပိုင်တော့တဲ့အနေထားမျိုးရောက်ပြီအင်အားတွေပြက်လက်နေမှတရားထိုင်ခြင်းနဲ့တရားအထုတ်ခြင်းနဲ့ဆိုရင်မလွယ်ဘူးပေါ့နော်ခွေရီဆုံးရှုံးသွားတယ်ပေါ့ငယ်တုန်းကကြိုးစားမယ်ဆိုရင်အများကြီးရနိုင်တယ်ရတနဲ့ပတ်သက်ပြီးတော့စဉ်းစားဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကတော့ငယ်တုန်းရွယ်တုန်းမှာစိပွားရှာတယ်ငယ်တုန်းရွယ်တုန်းမှာပဲတရားရှာကြတယ်ကြီးသွားမှဆိုရင်အခွင့်အရေးမျိုးစုံဟာဆုံးရှုံးသွားတယ်အခွင့်အရေးဆိုတာရတော့အခွင့်အရေးဆိုတာအခြေအနေတစ်ခုမပေးတာမပေးလို့ရှင်တယ်အဲ့ဒီခွင့်အရေးဟာပျက်စီးတာပဲအခြေအနေပေးတဲ့အချိန်လေးမှာစူးစမ်းအထောက်ကြရတာဖြစ်ရသပြလက်ထက်တုန်းကတာဝတိမြို့ကပါလဆိုတဲ့တထေသစေရွန်ကျောင်းသွားပြီးတော့တရားနာတယ်တရားနာတဲ့အခါမှာရသပြကဗျမစရိယဆိုတဲ့ခြင်းစဉ်တစ်ခုအသေးစိတ်ခေါ်လိုက်တဲ့အခါမှာသူစိတ်ဝင်စားတယ်သူအရွယ်ရှိတုန်းတာတွေလုံးဝငါအောင်မြင်နိုင်ပါပဲအရွယ်လွန်သွားရင်တော့အောင်မြင်မှုခက်ခဲတယ်လို့သူတို့အရွယ်ရှိတဲ့အချိန်မှာလည်းပဲသူ့မှာတောင်းဝတရားတွေကရှိတယ်မိသားစုဘဝနေတာဆိုတော့ဒါတွေသမီးတွေရှိဘဥစ္စာတွေဒါတွေကိုစွန့်အောင်မဖြစ်နေဒါတွေမစွန့်လို့ရှိရင်လည်းတရားထုတ်ဖို့ဆိုရဲအခွင့်အရေးကကောင်းတဲ့အချိန်ကြီးကသူလွန်သွားနိုင်တော့ဟုတ်သူညီနဲ့တိုင်ပင်ဆွေးနွေးတဲ့အခါမှာသူညီကပါပြောတော့ဆိုအကိုကြီးကငယ်ပါသေးတယ်ပေါ့အသက်ရွယ်လေးရလာပြီသားရီသမီးလေးကြီးပြီဆိုမှတရားထုတ်တာကောင်းပါတယ်လို့ပြောတယ်နော်အဲ့တော့အသက်ရွယ်ကြီးပြီဆိုရင်တော့အခွင့်အရေးရတယ်လို့ထင်တာကိုသူကြီးကအဲ့တော့ပါဠိဆိုတဲ့တထေးကဗာပြပြောတော့ဆိုငါညီတဲ့အသက်ရွယ်ကြီးသွားတဲ့ပုဂ္ဂိုလ်ဟာကိုယ့်လက်ကိုယ့်ခြေကတောင်ကိုယ့်စကားနားမထောင်ဘူးတဲ့ဟုတ်တယ်အေးကိုယ့်စကားနားမထောင်ဘူးဆိုတာသေးရကြီးတဲ့ပုဂ္ဂိုလ်တွေနားလဲတဲ့ဒါခြေတော့ကဒီဘက်လှမ်းမိမယ်လို့ဟိုဘက်ရောက်ချင်းရောက်သွားရှိနေရိုက်နေတာဖြစ်လာလက်မြောက်ချင်းလို့လက်မြောက်တွေ့ရကြမှာရကိုလိုချင်တာတွေလို့ဖွေရအခွင့်အရေးတွေနဲ့ကိုအသူပြောတဲ့စကားလေးကဒါအခွင့်အရေးရှိတော့လို့ရမယ်ဆိုတဲ့အထိပ္ပယ်လေးတော့သူပြောတဲ့စကားလေးကမှတ်သားစရာကောင်းတယ်စရာစစ်စရီတာဟွန်ဒီစရတရားကြောင့်အိုမင်းရင်းရော်ပြီးအသက်ရွယ်ကြီးသွားတဲ့ပုဂ္ဂိုလ်တယောက်ဟာတဲ့ဟတ္ထပါဒာအနတ္တဝါသူ့လက်သူ့ခြေရတော့သူ့စကားနားမထောင်ဘူးတဲ့သာသမီတွေမပြောနဲ့သူ့လက်သူ့ခြေရတော့သူ့စကားနားမထောင်တော့ဘူးသူလုံးချင်နိုင်လို့လို့မရဘူးလို့ပြောတာနော်စကားနားမထောင်ဘူးယထသောဝိဟတ္တထမောဝိရတ္ထမောစွာအသက်ရကြီးလာလို့ရှိရင်အင်အားတွေကဆုပ်ပျက်စီသွားပြီထရတော်မှမထနိုင်ဘူးသူများထူပေးရတဲ့အနေထားမျိုးတွေရလာအသက်ကြီးတော့ငယ်ငယ်တုန်းကကွေစောရိယဆရာဖျားကြီးတရားဟောတာကြားဘူးလိုက်တယ်နားဘူးလိုက်တယ်အေးအသက်ရရလို့ရှိရင်
ထာဇင်မိစုနဲ့ဒုနဲ့လည်းနဲ့မိတ်ဆက်ရတယ်တဲ့ဆရာတော်ရလို့ပြောတာဒုလက်ထောက်ပြီးထားတာကိုပြောတာဒုနဲ့လည်းနဲ့မိတ်ဆက်နေရပြီဒီတိုင်းမထားနိုင်တော့ဘူးလေငယ်တော့တော့ဖြတ်ခနဲဆိုထားလို့ရတယ်တကြည့်ပြီဆိုတော့လို့လို့မရတော့အဲ့ဒါပြောတာရတ္တတော်ဝိဟတ္တထာမောထာမဆိုတဲ့စွာအားတွေကပျက်စီးကုန်ပြီ အဲ့ဒီလိုချင်းနေဆိုးနေတဲ့အချိန်မှာကဋ္ဌံဓမ္မံစရိတ္တတိဘယ်လိုနီးနေမင့်တရားအထုတ်မှာတော့ကိုချေကိုလက်ကတောင်းကိုစကားနားထောင်မှုအရာတွေမရှိတော့ဘူးဆိုမှဘယ်လိုလုပ်ပြီးတရားအထုတ်မှာလဲကျိုးစားမှရနိုင်တဲ့အရာတစ်ခုဟာအခွင့်အရေးတွေဆုံးရှုံးနေပြီလို့ဒါသိတာမြင်တာတဲ့အခွင့်အရေးပဲ ဒါကအသက်ရွယ်ကြီးပြီးတရားထုတ်လို့ကဖြစ်ကောင်းဖြစ်နိုင်သေးတယ်နော်ဖြစ်နိုင်သေးတယ်ဘယ်မှာအောင်ထုတ်ပဲနဲ့ဟိုတရားထုတ်မယ်ဆိုလို့ရှိရင်ရနိုင်သေးတယ်လို့ပြောရအောင်မဖြစ်နိုင်လောက်အောင်အခွင့်အရေးဆုံးရှုံးနေတာမျိုးတွေရှိသေးတယ်ကိုလိုချင်တဲ့လုပ်ငန်းတစ်ခုလုပ်လို့မရလောက်အောင်အခွင့်အရေးဆုံးရှုံးသွားတယ် အဲ့ဒါနဲ့ပတ်သက်ပြီးတော့တရားထုတ်ဖို့ကောင်းတဲ့လုပ်တွေလုပ်ဖို့အခွင့်အရေးတွေကပေးချိန်မှာဆုံးရှုံးသွားတဲ့တုံးဆိုတဲ့အခါအိုမင်းနဲ့ကမှလည်းဆုံးရှုံးသွားတယ်စီးပွားရှာဖို့အတွက်အသေးရကြီးလာပြီဆိုရင်လည်းဆုံးရှုံးတယ်နေမကောင်းထိုင်မသာဖြစ်နေမှလှုပ်ချင်လို့ရှိရင်လည်းဆုံးရှုံးသွားတယ်အခွင့်အရေးမရှိတော့နော်အခွင့်အရေးတွေဆုံးရှုံးတယ်တိုင်းပြည်ကပြုတ်ပြည့်ရဲ့ ဉာဏ်ချက်မှုတွေဆုံးရှုံးပြီးတော့စစ်ဖြစ်နေတဲ့နိုင်ငံတစ်ခုမှာတရားထုတ်ဖို့ဆိုဆုံးရှုံးတာစီးပွားရှာဖို့ဆိုတာလဲဆုံးရှုံးပညာသင်ဖို့ဆိုတာလဲဆုံးရှုံးတယ်ဒါမြတ်စွာဘုရားဟောတဲ့တရားတွေထဲမှာနောက်မိုးခေါင်ရေရှားလို့အစာရေစားရှာပါနေတဲ့ခေတ်ခါမျိုးဆိုလို့ရှင်တဲ့တရားထုတ်ဖို့ရှင်ခဲ့ရင်တရားထုတ်ဖို့ကအခွင့်မရှိတဲ့နေရာတွေဆိုပြီး အတ္တမေယသုတ်တံလို့ထင်တယ်အင်္ဂုတ္တမှာမြတ်စွာဘုရားဟောထားတာရှိတယ်ပေါ့နော်အခုဒီကနေ့ပြောချင်တာကတော့အခွင့်ရေးနဲ့အလုတ်ကိစ္စမှာမြတ်စွာဘုရားဟောထားတဲ့အခဏသုတ်တံကိုရှိတော့ကရှင်းရောင်းတဲ့တရားဆိုတဲ့တရားဟောဘူးတယ်အဲရှင်းရောင်းတဲ့တရားလို့နာမည်ပေးပြီးတော့ဟောထားတဲ့တရားနဲ့တူတူပဲလို့မှတ် လူရှင်းရောက်ကအခွင့်အရေးဆုံးရှုံးနေတယ်တယောက်ပဲအခွင့်အရေးရှိတယ်အဲ့တော့ကိုယောက်ထဲမှာတယောက်ပဲအခွင့်အရေးကောင်းရတယ်အခွင့်အရေးကောင်းမရတဲ့လူတွေကများတယ်လို့သူဆိုတာဘာနဲ့ပတ်သက်တဲ့အခွင့်အရေးတုံးဆိုလို့ရှင်ကိုယ့်ဘဝမှာအကောင်းဆုံးအသိဉာဏ်ရဖို့ကြိုးစားအထောက်တာနဲ့ပတ်သက်လာလို့ရှင်အခွင့်အရေးကဘယ်လိုဟာလဲ လုံးဝလုံးလို့မရအောင်ခွင့်ရေးဆုံးရှုံးနေတာတွေကပဲဒုက္ခမျိုးတွေလေဒါအထူးဆန်းမဟုတ်ဘူးအလုကိစ္စနဲ့ခွင့်ရေးဆိုတာဩကတာထဲမှာပါတဲ့ရပ်ပစ်ရှိပါဆိုအဲ့ဒါအရှင်ပြောပါနော်ရပ်ပစ်ရှိပါဆိုအရရဲ့အပစ်ရှိမျိုးလို့အဲ့မှာဆိုထားတော့လေ အခွင့်အရေးဆုံးရှုံးမှုဆိုလိုတယ်နော်အဲ့တော့ကိုယ့်ကိုယ်အခွင့်အရေးမဆုံးရှုံးရအောင်ဒီတရားကိုနားထောင်ပြီးတဲ့အခါမှာငါတို့ဟာအခွင့်အရေးမဆုံးရှုံးအောင်မလုပ်သင့်နေဆိုတော့ကိုယ့်ကိုဆုံးဖြတ်တယ်အဲ့ဒါအတွက်မြတ်စွာဘုရားဟောတာတဲ့သုတ်တန်တစ်ခုရှိတယ်အခဏသုတ်တန်အခွင့်အရေးနဲ့အလုတ်ကိစ္စလူတွေကတော့ထင်ကြတယ် လောကမှာလူတွေကအခွင့်အရေးကောင်းတယ်မကောင်းဘူးဆိုတာသိပြီးတော့သိနေရှိကြဘူးအခွင့်အရေးကောင်းမှအလုပ်တစ်ခုကလုပ်လို့ရတယ်လို့ဆိုလို့တယ်မိုးခေါင်ရေရှားနေတဲ့အချိန်တဲကန္တရာကြီးမှနေရတဲ့လူတွေစိုက်ပျိုးရေးလုပ်ဖို့ဆိုတာခက်ခဲတယ်လေ
ကိုမမဲစင်ကာပူလို့နိုင်ငံမျိုးစပြူကြီးခွင့်ရေးရှာပါနေတယ်မဖြစ်နိုင်တဲ့နေရာမျိုးဖြစ်တယ်စပြူကြီးနဲ့လှုပ်ဖို့ခရင်နေပေါ့ခွင့်ရေးမရှိဘူးတစ်ဖက်ကြီးလိုက်ရင်လည်းပင်လေကြီးရှေ့ကလည်းရေးချိုးမရှိဘူးရေငန်းစပြူကြီးလှုပ်ဖို့ဆိုတာမနမခရင် ရမနေငံလူနေငံမျိုးကြတော့စပြုလို့ရတဲ့မြေတွေများစွာရှိတယ်ရှေးကျိုးတွေကလည်းပဲအမတ္တမပေါ်တယ်တပည့်ရဲ့ထိတ်ကနေပြီးတော့အလဲဘဟုမြေပုံကြီးရဲ့အလဲဘဟုတဲ့တဲ့ကနေပြီးတော့ဟောဥစ္စာကနေပြီးတော့စီးဆင်းနေတဲ့အေယောရီမြေကြီးရှိတယ်အေယောရီမြေကြီးရဲ့ဖေးကနေပြီးတော့အရန်စီးဆင်းလာတဲ့ တန်လာဝတီတို့ဒုထဝတီတို့ချင်းတွင်လို့ဆိုတယ်တန်လာဝတီအဲ့ဒီမြေအရန်နေရရှိတယ်စိုက်ပျိုးရေးလှုပ်ဖို့တော့အခွင့်အရေးကောင်းဆုံးပဲအဲ့ဒါခွင့်အရေးလို့ပြောတာเนาะလှုပ်လို့ဖြစ်နိုင်တဲ့ခွင့်သို့သောလှုပ်လာမလှုပ်ဘူးဆိုလို့ရှိရင်အဲ့ဒီခွင့်အရေးကဆုံးရှုံးသွားမှာပဲတကြတယ်အဲ့ဒါလိုပဲတန်တရားဟုတ်ကလှုပ်ဖို့ တော့မဟုတ်ကိုဘွားတုတ်တဲ့မြင်မာဖို့ချိုးစားအထုတ်မယ်ဆိုလို့ရှိရင်လေအမြဲတမ်းလုပ်လို့ရလားအမြဲတမ်းဒီခွင့်ရေးရရနိုင်သလားဆိုမရနိုင်ဘူးအဲ့တော့ခွင့်ရေးတွေကအခွင့်ရေးနဲ့လုတ်ကိစ္စလို့ဆိုတဲ့နေရာမှာနံပါတ်1ကဘယ်လိုပြောထားတော့တရားဓုတရားမြတ်ရဖို့ မြင့်မြတ်တဲ့အကျင့်ကိုကျင့်ဖို့တန်တရားကထွက်ပေါက်ရဖို့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ဆိုရဲအခွင့်အရေးအလုံးကိုနည်းတယ်တခြားအခွင့်အရေးတွေတဲ့ပို့နည်းတယ်လို့ဆိုလို့ဆိုပါစို့လောကမှာတရားဓုတရားမြတ်ကို ကိုကျင့်တရားကိုအမှန်ကန်ဟောပြောနိုင်တဲ့ဖရာပွင့်။ဟောပွင့်လဲပွင့်တယ်တရားလဲဟောတယ်ဖရာလဲပွင့်တယ်တရားလဲဟောတယ်ဟောတာတဲ့တရားကလည်းတကယ့်ကိုညဉ့်ညံ့မှုကိုပေးနိုင်တယ်နိဗ္ဗာန်ကိုရောက်စေနိုင်တယ်အဲ့ဒီလိုအခြေအနေမျိုးမှာဖေဘုတ်ကခွင့်ရေးဆုံးရှုံးနေတယ်လေ ဖျားပွင့်တဲ့ခင်းတဲ့ခစ်ဆိုတာပေါ်နေတယ်ဖျားတရားဟောနေတာလည်းရှိနေတယ်ဆိုတော့မြန်မာပြည်မှာအခုချိန်ပြောမစွင့်မြတ်စွာဘုရားသာသနာရှိနေသေးတော့ဖျားပွင့်တဲ့အချိန်လို့ပြောလို့ရတယ်ဖျားဟောတာတဲ့တရားတွေကိုကြားနာခွင့်သင်ယူခွင့်ရှိနေသည့်အတွက်ကြောင့်တရားတွေပွင့်လင်းနေတယ်လို့ဆိုလို့ရတယ်အဲ့တော့ဖျားလည်းရှိတယ်တရားလည်းရှိနေတယ် အဲ့ဒီအချိန်မှာအခွင့်အရေးရနေတဲ့ပုဂ္ဂိုလ်တွေရှိကြတယ်အဲ့ဒီမဲ့အခွင့်အရေးဆုံးရှုံးသွားတဲ့ပုဂ္ဂိုလ်တွေလည်းများရှိတယ်ဒါအခွင့်အရေးတစ်ခုပဲဖျားလဲပွင့်နေတယ်တရားလဲဟောနေတယ်ဒါအခွင့်အရေးတစ်ခုအဲ့ဒီအခွင့်အရေးကိုလက်လုံးမမီနိုင်လောက်အောင်လုံးဝဆုံးရှုံးသွားတဲ့ပုဂ္ဂိုလ်တွေကဖြစ်ပုဂ္ဂိုလ်တွေလည်းဘယ်လိုနေနေမှ ที่อขวัญยีโอต้องไม่ฉะไหนดอได้ปกูสิดีเลยไอ้หลูพยาป่วนเตยฮ้อนี่ได้เฉยมาตรวาตะอู้หว่าเงยแจ่นี่เลยสว่าเงยยกนี่ได้ดุเตยฮ่าพยาป่วนน่ะแลตี้บ่มีสิเตยแลหน่าบ่มีสิเออถ้าจี้มาได้ซุ่มชุ่มหมู่นี้ตะคูผิดเนี่ย ဘယ်လိုမှသူကအခွင့်အရေးမရနိုင်တော့เนาะဘယ်လိုမှအခွင့်အရေးမရအဲ့ဒီပုဂ္ဂိုလ်ကလုံးဝဆုံးရှုံးတဲ့ပုဂ္ဂိုလ်လို့အဲ့ဒါကိုကြည့်ပြီးတော့ရက်ပြစ်18ပါးဆိုတာငရဲကြနေတာရက်ရဲ့အပြစ်တစ်ခုဆိုပြီးတော့ဘုမအောကတာထဲမှာထည့်ပြီးတော့ဆိုတာဖျားပွင့်တရားဟောနေတဲ့အချိန်မှာငရဲကြနေအခွင့်အရေးတွေဆုံးရှုံးသွားပြီ အဲ့တော့ငရဲငရဲဟာတရားဓုတရားမြတ်ရဖို့အရက်မဟုတ်သည့်အတွက်ကြောင့်
ตรงนี้สิจาได้บ่เนาะอมารุงเงยจะนี่ได้ปกติเตียนนาผู้อขွင့်ยี่พญาผู้ผู้อขွင့်ยี่ลงมาส่งชุบตัวไปดูสุดุล่ะเนาะเอ้อล่ะก็นมัตติ ไรสันสุราใครอยู่ในเนี่ยอติญญาไม่ရှိဘူးดิตินไปยังมัตติญญาเนี่ยหลุดตัดถ่าไว้ရှိတယ်ထိုးတွင်ပြီးတော့တည်တယ်အတိမရှိဘူးတင်ညာပဲရှိတယ်ပညာမရှိဘူးတရိษံဆိုတာအဲ့တော့တရိษံဘုရားရောက်သွားပြီဆိုတဲ့ပုဂ္ဂိုလ်တယောက်ဟာဒီဖျားပွင့်လို့တရားဟောနေတယ်ဆိုတဲ့ဒီအခွင့်အရေးကြီးကိုအသုံးချဖို့သူကလက်လက်မမီတော့လုံးဝဆုံးရှုံးသွားပြီဒီပုဂ္ဂိုလ်ကလေ ဒါမျိုးမရှိဘူးလားဆိုရှိတာပေါ့နော်ဖះပွင့်တရားဟောနေတဲ့အချိန်မှာတရိษံဖြစ်နေသွားပြီကောင်းတဲ့အခွင့်အလမ်းကြီးတစ်ခုလုံးကိုသူကလက်လွတ်ဆုံးရှုံးသွားပြီလို့ဆိုလို့တယ်ထို့တူပဲဖះပွင့်တရားဟောနေတဲ့အချိန်မှာလူတယောက်ဟာပြိတ္တာဘုရားရောက်နေဩပြိတ္တာဘုရားဆိုတော့ဆာယမဲမဲတော့မဲမဲ အမြဲတမ်းဆာလောင်မုတ်သိပ်ပြီးအစာအာဟာရရှာဖို့ပြီးဒုက္ခရောက်နေတဲ့ပုဂ္ဂိုလ်အတူလဲအခွင့်အရေးတစ်ခုဆုံးရှုံးသွားပြီတရားတို့ရဲ့တရားမြတ်ရဖို့ဆိုတော့သူကမရှိတော့ဘူးအဲ့တော့ငရဲတရိษံပြိတ္တာအဲ့ဒါဖျက်ပွင့်တရားနာဖို့အခွင့်အရေးဆိုတော့သူကမရှိတော့ဘူးလို့ဆိုလို့တယ်ဒါကအဆိုးပုံနေရောက်နေတာ နောက်ကောင်းတဲ့ဘုံရောက်ပြီမဲ့လို့အခွင့်အရေးဆုံးရှုံးနေတဲ့ပုဂ္ဂိုလ်တွေရှိသေးတယ်။မြတ်စွာဘုရားပွင့်တဲ့တရားတွေလည်းဟောနေတယ်။ဥပမာမဲ့ဖျားပွင့်လာတော့တပည့်စัจ ජ အဲ့ဒီမှာပြမဖြစ်ပါလျက်တရားနာဖို့အခွင့်အရေးဆုံးရှုံးနေတဲ့ပုဂ္ဂိုလ်ရှိတယ်။ဘယ်ပြမတွေဆုံးဆိုရင်ရုပ်ခန္ဓာတမျိုးတည်းရှိတဲ့အတ္တညတ္တဖြစ်မှာ။သက်ပေပြမကြီးတွေရှုပ်တော်ရှိတဲ့သူကဓမ္မီဆိုရယုတ်တုကြီးတွေလိုပဲ။အဝတ်ဆိုင်တွေမှာတွေ့ရမလားဓမ္မီဆိုရယုတ်တုတွေလေ။ သူကောင်းစားလာတယ်သူဝရကျရဏဆိုင်ဆိုရင်သူ့ကိုမလေးလဲဆွဲရတနာတွေစင်ပြီတိုင်မဲ့သူရဲ့အဲ့ဒီရဲ့အရာသာသူခံစားရလားဆိုဘယ်ခံစားမှာလဲသူကသိပါမသိဘူးလှပတဲ့အဝတ်ကလေးတွေသူ့ကိုပေးတာသူပဲသိမလဲရှုပ်ထုရှုပ်ပြမာတွေထဲမှာလည်းပဲအသက်မဲ့ပြီးတော့အသက်မဲ့အသိစိတ်ကင်းမဲ့နေတဲ့ ရှုခန္ဓာတမျိုးတည်းသာရှိတယ်အတိညတပြမဆိုရှင်သူရဲ့လွယ်မားတဲ့အယူဝါဒကြောင့်အဲ့ဒီဘုရားရောက်တာပဲလို့လွယ်မားတော့ဆိုရင်သူကစားကြင်နာလဲဒီစိတ်လှုပ်ကြင်နာလဲဒီစိတ်စိတ်မရှိရင်ကောင်းတယ်စိတ်ကပဲလူတွေကိုဒုက္ခပေးတယ်ဆိုစိတ်ကိုမုန်းတီးတဲ့အတွေးတွေဝင်လာပြီးတော့စိတ်မဖြစ်ဖို့ကြိုးစားလိုက်တာအတိစိတ်ကင်းမဲ့တယ်ပြမဘုရားရောက်တာ အဲ့ဒီပြမရိယဖျက်ပွင့်တဲ့အခါမှာသူတို့တရားနာခွင့်ဆုံးရှုံးသွားကြတယ်နောက်တစ်ခုကတော့တရားနာဖို့ဖျက်နဲ့တွေ့ဖို့ဆိုတာမျက်စိနဲ့နားရှိရမှာအဲ့ဒီမဲ့အရုပပြမလို့ခေါ်တဲ့ပြမကြီးတွေကတဏ္ဍာရှိတော်လည်းပဲသူတို့မှာကြားနိုင်တဲ့နာမပါဘူးသူတို့ကြတော့ရှုခန္ဓာမဲ့နေတဲ့ နန္ဒယတသက်မြတ်သာဖြစ်နေတဲ့ပြမလို့ခေါ်တယ်။ဖះလောင်းနဲ့ပထမဆုံးတရားဖះလောင်းတော်ထွက်လာတဲ့အခါမှာပထမဆုံးတွေ့တဲ့အာလာရကာလမဆိုတဲ့ယတိကြီးဥဒကရမဗုဒ္ဓဆိုတဲ့ယတိတွေသူတို့ဟာအဲ့ဒီရုခန္ဓာမဲ့တဲ့ပြမဘုံတွေကိုရောက်နေကြပြီ။ဒါမို့မြတ်စွာဘုရားပွင့်တဲ့အချိန်မှာဘုသူတရားဟောရရင်ကောင်းလဲလို့ကျင်လိုက်တော့ကြည့်လိုက်တဲ့အခါမှာ
alara kalama ro dinyan tede uraga rama boda ro dinyan tede ngadi re dia u shembia lae turu tu bobo koma bedu. Pia perma zon sendara turu nia u sendara dia home. Sendara vi jire dia kaja ro turu nia turu om shi ja ro. Alara kalama ga. พญาแม่ป่วยเงินคนเนี่ยหลอกกันนี่ส่งตัวอุฑกะรามาพุทธะก็ไม่ได้อ่ะไปส่งตัวเลยสออ๋อลงอ่ะหลุดตัวไอ้ตัวอ่ะเอ้ส่งตัวอีไปหยอดตัวรุ่นสรอกูชุกขันนะกินไม่ได้น้ำมาป่าได้จานไหนสรไม่ศีได้นั้นเนี่ยตะตะศีได้อรูปะเป็นมาမျိုးဖြစ်သွားတယ်ပြီးတော့ตะดั้งก็เลยไม่ทําศีจ๋า ถ้าหมดแล้วตะดั้งศีได้เปมาမျိုးဖြစ်နေတာปกติฤหาแล้วเว้ยนอกถ้าพญาป่วนโอ้เรมิเดียพญาแล้วตรุผู้ก็ไม่ศีတော့ไม่มีတော့เนาะตรุอ่ะตะศีနေดีล่ะหลุดตัวเลยปะระกว่าก็พญาฤหลุดก่อนนะกูนอกกว่าแล้วมีมั้ยมีตรุกว่าแล้วด้วยจริงเออตรุอ่ะด่าซ้นๆตัวตันเตยอะไรก็ถั่วผู้ลั่นจ้องตรุชาไปတော့ พญาเนี่ยတွေ့ဖို့ဆိုတာညခက်သွားတယ်အဲ့ဒါပြောတာအခွင့်အရေးဆိုတာသူလည်းလွတ်ဆုံးရှုံးသွားတယ်ဘယ်လိုနည်းနဲ့မှပြန်မရနိုင်တဲ့ပုဂ္ဂိုလ်တွေမရနိုင်တဲ့ပုဂ္ဂိုလ်တွေဆုံးရှုံးနေတာမဟုတ်လို့အဲ့တော့တဏ္ဍာရှိတဲ့ရုခန္ဓာမဲ့တဲ့ဖြစ်မှာတဏ္ဍာရှိပြီးတော့အတိစိတ်ကင်းမဲ့တဲ့ဖြစ်မှာအဲ့ဒီမြတ်မမျိုးဖြစ်နေတဲ့ပုဂ္ဂိုလ်ဟာ တရားကြားနာရဖို့ဆိုရခွင့်ရမှာဒီမှာလုံးဝမရှိတော့ဘူးလို့ဆိုတယ်။ဒါကြောင့်မို့အဲ့ဒါကိုလည်းရပ်ပြစ်ရှင်းပါတယ်မှာတပါးအနေနဲ့ထည့်ထားတယ်။ငရဲတရိစ္ဆာန်ပြိတ္တာတဏ္ဍာရှိကြတဲ့ရုပ်မဲ့နာမဲ့ဖြစ်မှာလေးခုအလုံး။နော်လေးခု။နောက်တစ်ခုကတော့ လောကမှာဖျားတော့ပွင့်ပါရဲ့တရားလဲဟောနေတယ်ဒါပေမဲ့ဒီပုဂ္ဂိုလ်ကလူပုံတော့ရောက်တယ်လူပုံတော့ဖြစ်တယ်ဒါပေမဲ့အလွန်ဝေးလံတိခေါင်လူမရောက်သူမရောက်တောတောင်နေချားနေတယ်ကိုကြီးပြောတဲ့ဘောရိချင်းနိစာလူရိုင်းမျိုးတွေမှာကျွန်းနေလူရိုင်းမျိုးတွေထဲမှာသွားဖြစ်တယ် ပဲလို့မှတရင်ကြားအောင်ပြောလို့မရတဲ့လူသာဖြစ်ပေမဲ့လို့လူလို့မနေရတဲ့ပုဂ္ဂိုလ်မျိုးတွေပေါ့နော်အဲ့လိုမျိုးတွေရရှိတယ်လေအစွန်ဖြားကြပြီးတော့ဘုရားတရားကိုသိနိုင်စွမ်းမရှိတဲ့အသိဉာဏ်မရှိတဲ့လူရိုင်းမျိုးတွေလူရိုင်းဘဝမှာရောက်ချင်း ပထမဆုံးကျွန်းမှနေတဲ့ပုဂ္ဂိုလ်တွေဟာအပေါ်ရိချိနေလို့ခေါ်တဲ့တပ်ပညာလည်းမရှိဘူး။ဥပမာပဲအမေရိကတိုက်မှာဆိုလို့ရှိရင်အမေရိကတိုက်အခုလူယဉ်ကျေးလို့ဆိုတော့စီးပွားရှာတတ်ပြီးတော့ပညာတတ်တဲ့ပုဂ္ဂိုလ်တွေမရောက်ခင်အရင်ရောက်နေတာတည်းကဘယ်သူတွေတုန်းဆို Red Indians လူမျိုးတွေပဲ။ သူတို့ကပထမဆုံးကျွန်းနေလူမျိုးတွေလို့ပြောတာ Red Indians အဲ့တော့ရဲ့တောက်တာအဲ့လည်းသိမရှိကြခနေခင်မှာတော့အမေရိကနိုင်ငံဆိုရသူတို့လာကပေးထားသူတို့ရဲ့ကိုလိုနီဟိုနေရာဌာနတစ်ခုသတ်မှတ်ပေးထားတယ်ဖရက်အိနီယန်ကိုလိုနီဆိုတာတတ်တတ်သတ်မှတ်ပေးထားပြီးတော့သူတို့ဝေကြီးတဲ့နာထောက်ပံ့ပြီးတော့ပေးထားတယ်ပညာလည်းမသိညာဘူး သူတို့ပဲထောက်ပံ့ရေးစာပြီးနေကြတဲ့ပုဂ္ဂိုလ်တွေအဲ့ဒါမျိုးတွေတို့ဆိုလို့ရပေါ့နော်အဲ့ဒီလူတွေကမှအခွင့်အရေးရအောင်ရလာနိုင်သေးတယ်နောက်တစ်ခါအော်စီဩစတြေးလျမှာလည်းပဲဘော်ရီဂျီနီဆိုတဲ့လူရိုင်းနေရှိတယ်နောက်ဒီနာက
ဘုရားဗဒနိုင်ငံလေးဖြစ်တဲ့တိရိနိုင်ငံနိုင်ငံမှာလည်းပဲလူရိုင်းစားရှိသေးတယ်ဝဲတာလို့ခေါ်တယ်ပစိုးမို့ဘူးတုံးလုံးနေတယ်မွေးလိုက်ရင်အဲ့တော့လေးနဲ့မြားနဲ့ဓာတ်နဲ့တရိစ္ဆာန်တွေတပ်ဖြတ်ပြီးတော်ရမတိတိုင်းနေဒီတိုင်းစားနေကြတာမဟုတ်ဆိုးလုံးနေပဲတက်မွေး အစိုးရကသူ့ကိုယဉ်ကျေးအောင်ဆိုပြီးတော့အိမ်တွေဝင်ဆောက်ပြီးကျောင်းတွေဝင်တဲ့ပြီးအဲ့ဒီအိမ်တွေကိုမိရှုပြီးတော့ထွက်ပြေးသွားကြတယ်မနေဘူးအဲ့လိုလူမျိုးတွေရှိတယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးဖြစ်နေလို့ရှိရင်မြတ်စွာဘုရားတရားကိုသိဖို့ဆိုတာမှတ်မှခဲရင်သွားတယ်အဲ့ဒါကြောင့်ဒါလည်းအခွင့်အရေးတစ်ခု တရားသိဖို့ခွင့်ရတခုကဆုံးရှုံးနေတာတော့လေလို့သူဆိုလို့နောက်ဆုံးရှုံးမှုတစ်ခုကတော့ဘာတော့ဆိုလို့ရှိရင်အေးမြတ်စွာဘုရားလည်းတရားဟောတယ်သို့တော်ဖျံပွင့်တဲ့နေရာမရှိမှဒေသမှာလည်းလူဖြစ်တယ်သို့တော်လည်းသူကအယူဝါဒလွယ်မှနေတဲ့ပုဂ္ဂိုလ် ဖရာတရားကိုမယုံကြည်တဲ့ပုဂ္ဂိုလ်အယူဝါဒလွယ်မှနေတဲ့ပုဂ္ဂိုလ်မျိုးဖြစ်နေမိစ္ဆာဒိဋ္ဌိပေါ့မယုံကြည်တဲ့ပုဂ္ဂိုလ်အဲ့ဒီဘာသာတရားနဲ့ယုံကြည်မှုမရှိစိတ်ဆန္ဒမရှိတဲ့ပုဂ္ဂိုလ်တွေကလည်းပဲတရားထုတယ်တရားမြတ်ရဖို့ခွင့်ရေးဆုံးရှုံးသွားတယ်လို့သူတို့ဆိုလို့တယ်သူတို့ရဲ့အယူဆရာ တမနမောရှိတယ်ဆိုတာလက်မခံဘူး၊ကံကံအေးကျိုးဆိုတာလက်မခံဘူး။ဘာသာတရားထွန်းကားတဲ့နေရာမှာတောင်အဲ့လိုပုံကိုယ်ရှိရတယ်။ရှိတယ်။အဲ့ဒီဟာတွေလက်ခွင့်ရေးဆုံးရှုံးနေတဲ့ပုံကိုယ်တွေလို့သူတို့ဆိုလို့တယ်။တရားကျင့်မှုဆိုတာစိတ်တော်မပါဘူး။အခွင့်အရေးကြီးတော့ရှိတယ်အသုံးမချဘူးအဲ့ပုံကိုယ်တွေ။စိတ်မဝင်စားဘူး။ အဲ့ဒီမှာထဲသွင်းလိုက်လို့ရှင်အစ္ဆန္ဒိကဆိုဘုန်းကြီးတို့တွေတန်တရားဟောကလွတ်ဖို့နိဗ္ဗာန်ရဖို့ကျင့်ကျင်စိတ်မရှိဘူးဆိုရင်လည်းဒီခွင့်ရေးဆုံးရှုံးတဲ့ပုဂ္ဂိုလ်တွေမှာပါတယ်။အော်တရားဓုတရားမြတ်ရဖို့မဖြစ်နိုင်ဘူး။စိတ်ဆန္ဒရှိမှဖြစ်နိုင်တယ်ပေါ့။ဒါကြောင့်မို့ဒီထဲမှာဟိုခွင့်ရေးဆုံးရှုံးတဲ့ပုဂ္ဂိုလ်မျိုးတွေမှာပါသွားနိုင်တယ်ပေါ့နော်။ နောက်တစ်ခုကတော့ဖျားပွင့်လို့တရားဟောပြီးဖျားနဲ့အနိကဆုံးဒေသမှာလူဖြစ်ပါတော့လဲပဲသူဟာအသိဉာဏ်ကင်းမဲ့ပြီးဆွမ်းအနာမကြပွားရောက်တယ်လူထဲမှာလည်းပဲဉာဏ်ကြီးမမီတဲ့ပုဂ္ဂိုလ်ရှိတယ်နော်လူတော့ဖြစ်ပါရဲ့အော်တီဇင်တို့ဘာတို့ဒါမျိုးတွေဖြစ်နေဆွမ်းအနာမကြဖြစ်နေ အဲ့ဒီပုဂ္ဂိုလ်ဟာလည်းဆုံးရှုံးခြင်းတကူပဲကောင်းတဲ့စကားလားမကောင်းတဲ့စကားလားစကားရဲ့အထိပဲတောင်းပါပဲသိနိုင်စွာမရှိဘူးအဲ့လိုသိနိုင်စွာမရှိအောင်ထုံထိုင်းတဲ့ပုဂ္ဂိုလ်မျိုးဖြစ်နေတယ်ဆိုရင်လေဖះပွင့်တာတရားဟောတာသူ့တွေဘာမှအသုံးမကျဘူးဥမာပါနဲ့သူတို့ဆိုမျက်စိကန်းနေတဲ့ပုဂ္ဂိုလ်တယောက်ဟာအလင်းရောက်ဟာအဖို့မှမတန်း ရစီရှိတဲ့ပုဂ္ဂိုလ်ကအလင်းရောက်တာမို့ရှိတာလေသူ့ဘဝတော့လျှက်စစ်မီးလာလာမလာလာဘာမှမထူးအမြင်ရဘူးเนาะမျက်စိနှလုံးကွဲနေတဲ့ပုဂ္ဂိုလ်ကမီးလာခြင်းမလာခြင်းသူ့မှာဘာမှကြိုးရှိမှာမဟုတ်အလင်းရောက်တဲ့သူကဘာမှသုံးချနိုင်မှာမဟုတ်ဘူးလေအဲ့ဒါမျိုးဖြစ်နေဒါလည်းဆုံးရှုံးမှုတစ်ခုပဲလို့ဆိုလို့တယ်နောက်တစ်ခုကတော့ ဒီလူကတော့ဘဝမှာလူရင်ကြီးအတိုင်းဝိုင်းထဲမှာလူဖြစ်တယ်လူရင်ကြီးအတိုင်းဝိုင်းထဲမှာလူဖြစ်တယ်အသိဉာဏ်တွေထက်မြက်တယ်အိုင်ကျူးမြင့်နေအီကျူးမြင့်နေလူထဲမှာထက်ထက်မြက်မြက်ရှိတယ်အဲ့လိုရှိတော့လဲပဲဖျားမပွင့်ဘူးတရားလည်းမဟောဘူးဆိုရင်ဩ သူဘယ်လိုလုပ်ပြီးတော့နိဗ္ဗာန်ရောက်ကြောင်းတရားကိုလို့ရမှာမသိဘူးလက်လမ်းမမီတော့အဲ့ဒီပုဂ္ဂိုလ်လည်းဆုံးရှုံးမှုပဲလို့သူတို့ဆိုလို့တယ်
ตุจะรออย่าเยอะอภิมหุตัวอขวินยิชื่อตันเนี่ยอขวินยิไม่อยากขอแม่ดูไม่ศีลตะยาไม่ท้องกาวตุ้ยไอ้ติญญ์นี่ศีลนี่ต่อเลยเว้ยยัสสะพะยาฮ้อได้ตะยาอูตุหาไม่จ้านายาอูจรุสุโลเลยบ่เนาะพะยามาบ่ป่วนน่ะพะยามาป่วนรู้สิยัสสะพะยาฮ้อได้ตะยามิอูสุเร ดิปัญญาอดิปัญญามันท้องกาบุรุษว่าซุคุกิตอมมาจี้บาล่ะไอ้ดิปัญญายัดดิไม่ท้องกาขึ้นขึ้นเนี่ยอะคูท้องกาได้ขึ้นไม่กวาไปวุล่ะถ้าลอกิตอมมาเว้ยโหยินเนาะโทรศัพท์ซะพุซะโจพงนี่โหวี้ตั้วชาพี่แล้วเสียอะไรดิแคล่เลยอ่ะปัดปัดดิเนาะคู่ไหนหลุไหนหลุไหนพ้องกูสิเนี่ยเสร็จตัวเอี้ยบลอกกองเลยเนาะโห พอมาพี่มาพ้งไม่ရှိခင်ကအခြေအနေမျိုးကိုကြည့်ကြည့်လိုက်ဖုံးရှိတယ်ဘာမှမကြလေးဘူးเนาะဖုံးတို့တက်တက်တာမှာအဲ့ဒီအတွင်မှာဖုံးမရှိတဲ့ဘဝလည်းနေခဲ့ရတယ်ကျိုးဖုံးရှိတဲ့ဘဝလည်းနေခဲ့ရတယ်အခုခေတ်ဆက်သွေးကောင်းလာတဲ့အခြေအနေမျိုးကိုလည်းတွေ့ရတယ်နိုင်ရှင်သာကြည့်ပြီးတော့အများကြီးကွာခြားတယ်လေ အဲ့တော့လောကမှာပညာရတစ်ခုနဲ့အသုံးဆောင်ပစ္စည်းတွေဆိုတာတစ်ခေတ်တစ်ခေတ်တူမှမတူတာကွဲပြားချမ်းသာတာအဲ့တော့အိုင်ဒီနီးပညာတွေမထွန်းကားခင်ခက်ကပုံစံမျိုးဟာဒါစိတ်ကူးရင်ပဲဖြစ်တော့မှာငယ်ငယ်တော့ကြားဘူးတယ်ဖုံးပြောတာတယောက်တယောက်မျက်နှာကြည့်ပြီးပြောလို့ရတယ်လို့ကြားဘူးယုံကြားဘူးတာအဲ့ဒါပေါ်နေပြီပမာပြမရောက်သေးဘူးအဲခဏိခေတ်တော့ ကိုယ်ကိုယ်ပြောလို့ရတယ်နော်ကိုယ်ကိုယ်ဖီဒီယိုကောနဲ့ခေါ်လို့ရတယ်ဒီခဏခေတ်ကြတာဟိုတော့ကတော့စိတ်ကူးရင်လည်းလို့ပဲထင်ရတာအဲ့တော့ခက်တခက်စွာလို့ပညာရတွေကလည်းတိုးတက်လာတာအဲ့တော့လောကမှာအခွင့်အရေးဆိုတာ ရှာရာရှိတယ်ဆုံးရှုံးတာရှိတယ်ဆုံးရှုံးနေရင်ဘာမှလုပ်လို့မရဘူးဒါတရားဘက်ကပြောတာအခုပြောတဲ့ဟာတွေကတရားဘက်ကပြောတာတခြားဘက်ကလည်းဆုံးရှုံးနေတာတွေအများကြီးပဲဆုံးရှုံးမှုတွေအများကြီးရှိတယ်ပေါ့နော်အဲ့တော့လိုက်ကြည့်လိုက်မယ်ဆိုရင်ဖျားပွင့်နေတဲ့အချိန်မှာဆုံးရှုံးတဲ့လူကခုနှစ်ယောက်ရှိတယ် ဖျားပွင့်နေတဲ့အချိန်မှာငရဲကြနေတာတိငရဲကြနေတယ်နှစ်တရိษံဖြစ်နေတယ်သုံးပြိတ္တာဖြစ်နေတယ်လေးတတန်းရှိတဲ့တမဲ့ယုံမဲ့ပြမဖြစ်နေတယ်ငါတော့အုံချုံကြလူသူမရောက်တဲ့အထိတ္တမှာလူရိုင်းမျိုးဖြစ်နေတယ် 6မိစ္ဆာဒိဋ္ဌိအတွေးခေါ်တွေဝင်နေတယ်ခေါ်အတိညာကင်းမဲ့သူဖြစ်နေတယ်အဲ့ဒါဖျားပွင့်နေတဲ့အချိန်မှာဖျားပွင့်ရတဲ့တန်တဲ့ဒီအခွင့်အရေးမသုံးနိုင်တဲ့ပုဂ္ဂိုလ်ဒီအခွင့်အရေးသုံးချလို့မရတဲ့ပုဂ္ဂိုလ်ခုနှစ်ယောက်ဖျားမပွင့်လို့ အခွင့်အရေးဆုံးရှုံးတာကတယောက်အဲ့တော့ဆုံးရှုံးတာရဲ့တူတူပဲဒီပုဂ္ဂိုလ်ရှေ့ရောက်အဲ့ဒါကိုပဲရပ်ပြစ်ပါရှမ်းသမျိုး၅ပါးဝိပဿနာ၄ပါးဆိုပြီးတော့ဆုတောင်းနေကြဩကတာတွေမှာထဲဆုတောင်းတာအဲ့တော့အခွင့်အရေးတစ်ခုရှားဖို့ဆိုတာမတမခဲနေဘူးနော်အခွင့်အရေးနဲ့အလုတ်ကိစ္စ အဝင်ခွင့်ချဖြစ်ပါမှအကျိုးကိစ္စတစ်ခုဖြစ်နိုင်တယ်နှုတ်ဆိုမဖြစ်နိုင်ဘူးတဲ့ဒါဟုတ်ဆိုလို့တယ်နော်အဲ့တော့အခွင့်အရေးဆိုတာပါလေအလုံးအကြောင်းတရားတွေညင်ညွတ်တဲ့အခါမှာဒါအခွင့်အရေးအပြည့်ဝရတယ်ဆိုပါစို့ကိုကအယောင်းဝဲစီဝါရေးလှုပ်ချင်တယ်ဆိုရင်
ยองเยเวดากาวเนี่ยที่ตามมานี่เด้ยองเวผิดท้วนเนี่ยญาติมานี่เด้กุจิตนะถอดบ่แม่ปกุริสิเด้เนาะกุกุงูเวแม่ปกุริสิเด้สาอะอขွင့်เยดิเวดิขွင့်เยสัพพุยิโลชินเนี่ยส่วนสีกองมีกองสิเด้โมลิวดากาวเนี่ยอะถ้าอขွင့်เยดิเวดิเนี่ยตะคู่ชุเด้ตัวเลยก็ไม่อยาก อขุนยิสอမျိုးမျိုးရှိတယ်ပေါ့เนาะကိုလိုချင်လူကပညာသိဉင်းနဲ့ကိုနေတဲ့နေရာမှာတက်ကတူမရှိဘူးเจ้าမရှိဘူးဘုเจ้าအောင်ဆန်းထုတ်ပတ်တိကြည့်လိုက်မယ်ဆိုရင်နတ်မောက်သားသူကနတ်မောက်မှာကအစ်မြင့်နဲ့เจ้าမရှိဘူးမရှိတဲ့ကရေနံညောင်းသွားပြီเจ้าနေရာတယ်လို့ကြားဘူး အဲ့ဒါပေါ့အခွင့်အရေးဆိုတာအရမ်းရှိတာမဟုတ်ဘူးဆိုတာเนาะတကယ်လို့မရှိတဲ့နေရာတကယ်လို့ပညာဘယ်လိုလုပ်ရမရနိုင်အဲ့လိုဆိုလို့ပေါ့เนาะအဲ့တော့အခွင့်အရေးဆိုတာအကြောင်းအကျိုးညီညွတ်ပြီးရလာတဲ့အခွင့်အရေးဆိုပါလေတန်တရားဟုတ်ကလွတ်ဖို့အတွက်အကောင်းဆုံးအခွင့်အရေးပါလေ လောကမှာဖျားပွင့်တာဟာတခုဖျားပွင့်ရုံပွင့်ပြီးတရားမဟုတ်ဘူးဆိုရင်လည်းရမှာမဟုတ်ဘူးဖျားပွင့်နေတရားဟောတယ်เนาะအင်းရဖျားပွင့်နေတရားဟောတယ်သူကလည်းအသိဉာဏ်ရှိတယ်ဖျားပွင့်နေဒီသာမှာလူဖြစ်တယ်အသိဉာဏ်ရှိတယ်အဲ့ဒါတော့စုံစည်းမိရင်ကိုပဲနိဗ္ဗာန်ရောက်တရားကြားနာခွင့်ရသွားပြီအဲ့ဒီတုတ်တံမှာ ที่ดูอขွင့်เยรี่เนี่ยปะเสร็จပြီးတော့ရှင်เนี่ยဟောကြားထားတာဖြစ်တယ်ဒါကြောင့်မို့အခွင့်အရေးနဲ့အလုတ်ကိစ္စအခွင့်အရေးရှိမှအလုတ်ကိစ္စဆိုတာလုပ်လို့ရတယ်ဆိုတာကိုမှတ်သားပြီးတော့မြတ်စွာဘုရားဆက်ပြီးတော့ဒီတုတ်တံမှာဟောထားအလေးရပါတော့ဆိုလူပွားလည်းရတယ် ရသော်ဘုရားဟောတဲ့တရားလေတရားတွေမှလည်းထွန်ကနေတယ်ကျမ်းနာခွင့်ရနေတယ်အဲ့ဒီအချိန်မှာကိုယ်ကလည်းလူ့ဘဝအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်တရားလည်းနာလို့ရနေတယ်အဲ့ဒီအချိန်လေးတောင်မှပဲဒါအခွင့်ကောင်းမှလားလို့မသိဘဲနဲ့အချိန်ဖြုံးလိုက်လို့ကုန်လွန်သွားတဲ့ပုဂ္ဂိုလ်ရှိသေးတယ်နော်ခွင့်ကောင်းကြုံပြီမဲ့လို့ကြုံနိုင်ရလားမရဘူး အဲ့လိုအခွင့်ကောင်းနဲ့ကြုံပြီးလည်းလို့ဆုံးရှုံးသွားတဲ့ပုဂ္ဂိုလ်တွေအများကြီးရှိသေးတယ်သူတို့ဆိုလို့ရတယ်အဲ့ဒါကြောင့်အခွင့်အရေးဆုံးရှုံးမှုတွေကအမှန်တမ်းများတယ်လောကမှာဖျားဆိုတာတကယ်ကိုတစ်ခါတည်းရမှသာပွင့်တာမပွင့်တဲ့အချိန်ကအလွန်များတယ်ဒါစဉ်းစားကြည့်ပြီးတော့ထိုးတဲ့တွေဟာခုချိန်မှာဖျားပွင့်တဲ့ခေတ်ခါနဲ့ကြုံနေတယ် ဖရာတရားတော်တွေကိုကျမ်းနာခွင့်ရနေတဲ့အချိန်ရှိတယ်အဲ့တော့ကျမ်းနာခွင့်ရနေကြတယ်ထို့ပါလုံးတဲ့လေဒီတရားတွေမှာလာတဲ့အတိုင်းဒီချင်းစင်တွေဥထုတွေချင်းတဲ့ကျင့်ကြံကြိုးကိုအထုတ်တဲ့လေလို့ပဲဆုံးဖြားပါဖြစ်တယ်အဲ့ဒါမလို့ရင်လဲရပိတာခွင့်ရအောင်ဆုံးတော်အောင်ပါပဲเนาะဆုံးတော်အောင်ပါပဲဒါကြောင့်ကိုယ့်ကိုယ်အားပေးမယ်ဆိုလို့ရှိရင်တော့အဲ့ဒါ ဒါကြောင့်ကိုသတိထားမှာတော့တရားတော်မှာသိဖို့အတွက်အခွင့်အလမ်းကိုမဆုံးရှုံးစေဖို့လိုအပ်တယ်အခွင့်ဆိုတာဟာထာဝရရှိနေမှာမဟုတ်ဘူးကျော်လွန်သွားနိုင်သေးတယ်အခွင့်အလမ်းကုန်သွားပြီးတော့မှဒုက္ခရောက်ပြီဆိုတဲ့အချိန်မှာလူတွေကစိုးရိမ်တော့ကြတယ်ဖြစ်ကြတယ်များသောအားဖြင့်လူ့ဘဝမှာ ဝိจิตနာလည်းပြည့်စုံနေအသိဉာဏ်လည်းရှိတယ်သို့တော့ပျော်သလိုနေပြီးတော့မကောင်းမှုဒုစရိုက်တွေနဲ့အချိန်ကုန်ပြီးလူ့ဘဝမှာလူ့ဘဝကသေဆုံးသွားလို့ငရဲရောက်ပြီဆိုတဲ့အခါမှာလူတွေကပြန်ပြီးတော့တန်းတရကြတယ်ငါတို့အချိန်တွေတကားကုန်ခဲ့တယ်ပတ်စံတွေလည်းရှိတယ်တို့ဟာအကုသို့ကောင်းမှုမလုပ်ခဲ့ဘူးခုတာတို့ဒုက္ခတွေရောက်နေပြီ
ไอ้เฉยมาตอกเปลี่ยนผิดตาราชจูမျိုးကစေးတဲ့အတော်ကြီး၄ယောက်စေးတဲ့ကအတော်ကြီး၄ယောက်လူဘဝမှာစီးပွားဥစ္စာရှာကြတယ်သူတို့မတုံးရဲ့မဆွဲရဲ့ခုတ်ချစ်ပြီးတော့ สิบว่าชาจ้ะสิบว่าชาบ่เป้ตรุชูตาเด้ตะชาลุยตันเอ้บ่มาใส่กูบ่สิกูตรุสิบว่าชาโอ้เว้จูตาบวชสุราเท่าไรเนี่ยเรเนี่ยบ่เข้าผู้เลยเฉิงตันเนาะเฉิงตันเนี่ยสรว่ากูเฉิงเนี่ยกูเว้ตะนี้จ้ะတော့ ကိုလက်ရှိဘဝကနေထွက်ခွာကြရတဲ့အနေထားမျိုးတွေရှိတယ်အဲ့ဒီလိုလူဘဝမှာစီးပွားဥစ္စာပဲရှာပြီးတော့ဘာကုသမှမလုပ်ဖဲနဲ့အချိန်တန်တော့ထွက်ခွာသွားရတဲ့အခါမှာပစ္စည်းဥစ္စာတွေကိုဆွဲလန်းပြီးတော့ရာဇကြုံမျိုးမှာပြိတ္တာမကြီးတွေဖြစ်နေတယ်တဲ့နော်ပြိတ္တာမကြီးတွေဖြစ်တော့သူတို့ကတော့သိနေတာသူတို့ဘဝကိုရှူချုံမရ ပြန်ပြီးတော့ပြောကြတယ်သူတို့ပြောတာလေးရလဲအမတ္တမဟိုခြေကွဲစရာကောင်းတယ်နော်မယံဘောဂီတံဟရိမတမေနဝိတမေနစာငါတို့ကတော့တရားတဲ့နီယောမတရားတဲ့နီယောစီဝဥစ္စာရအောင်ရှာခဲ့ကြတယ်ပင်ပန်းခံပြီးတော့ငါတို့ကစီဝရအောင်ရှာကြတယ် တေအင်းကြီးပြိပုံစံတိငါတို့ရှာတာတဲ့ငွေကြီးတွေပစ္စည်းဥစ္စာတွေကိုကြံတဲ့လူတွေကအသုံးချပြီးတော့ပျော့ပျော့ပါပါနေနေကြတယ်ငါတို့ကြတော့ဒုက္ခပဲဒီဘဝမှာငါတို့ကတော့ဒုက္ခခံနေရတယ်ရှာခဲ့တဲ့ရက်လက်ကသူတို့လည်းမသုံးရဘူးနော်သူတို့ရှာတာတဲ့ပစ္စည်းကိုသူတို့ရဲ့မျိုးဆက်တွေကနေသုံးပြနေကြတယ်သူတို့ကြတော့ရှာလိုက်ကပါတော့ဆိုဒုက္ခ ဖြစ်တာဘဝရောက်သွားတဲ့ဒုက္ခပဲရတယ်တောကဆက်ဖြစ်တာအဲ့လိုဖြစ်တာနော်ရှားနေတော့တော့သိပ္ပစင်သမိဘူးပေါ့အာဇုမတ်တဲ့ရှားကြပြုကြမသိခြင်းနဲ့ယုတ်တည်းဆုံးသွားတဲ့အခါကျတော့မကောင်းတဲ့ဘဝရောက်သွားရှောင်းသွားတော့ပြန်ကြည့်တယ်ငါတို့ကတော့ရှားလေရတာအနိမနာအညာခုငါတို့ရှားထားသမျှသူတို့သုံးနေကြတယ်တေအင်းကြီးပြိပုံစံတည်တယ် ချားလူတွေသုံးပြုတယ်။မယံဒုက္ခတပါကိနေတယ်။ငါတို့ရလိုက်တာတော့ဒုက္ခပဲ။ဘလောက်ချေကွဲစရာကောင်းလဲစဉ်းစားကြည့်နော်။လောကလူတွေအဲ့တိုင်ပါပဲ။များစုကအဲ့လိုဖြစ်တယ်။ကိုရှာတာကိုသုံးမသွားလို့ရှင်။ကိုရလိုက်တာဒုက္ခသာဖြစ်တယ်ပေါ့။အဲ့ဒါတွေကစဉ်းစားရမှာလို့သူတို့ပြောတာ။အဲ့ဒါတွေမစဉ်းစားဘူးဆိုလို့ရှိရင်အဖြေမထုတ်နိုင်ပါမဟုတ်ဘူး။ ဒါကြောင့်မို့ဒီအချိန်လွန်သွားမှဆုံးရှုံးသွားမှတော့ကဖြစ်မဲ့အစားအချိန်ရှိတဲ့ခိုင်လေးမှာကြိုးစားအထုတ်သင့်တယ်အမျက်ရအောင်ကြိုးစားအထုတ်ရမယ်သူဆိုလိုတယ်နော်မလုံးမိတဲ့အမှားတွေကလောကမှာလုံးမိတဲ့အမှားတွေရှိတယ်လို့မလုံးမိတဲ့အမှားတွေလည်းရှိတယ်ခုနပြိတ္တာမကြီးတွေကမလုံးမိတဲ့အမှား လူရမယ်တန်ရမယ်ဆိုတာလေမလုံးမိဘူးမလုံးမိတဲ့အမှားအဲ့ဒီအမှားကိုခံနေကြရတယ်လို့ဆိုလိုတယ်အဲ့ဒါဘာကြောင့်လို့ဆိုအဝိဇ္ဇာနိဥတော်ပေါ်တော်တယ်အမှန်မသိခြင်းကကိုယ်ကိုလာပြီးတော့ပိတ်ဆို့ထားတယ်အဝိဇ္ဇာဆိုတဲ့မောဟကပိတ်ဆို့ထားသည့်အတွက်ကြောင့်အမှန်မသိတော့ဘူးသူ ဖေဟာလှုပ်တဲ့နေဖေဟာမလှုပ်တဲ့ဘူးဆိုတာမမြင်ဘူးမျက်စိပိတ်ခံထားတယ်အဲ့ဒါကြောင့်မို့ဦးဇင်းနာကျင်းဆိုတဲ့တန်တရာထဲမှာကြုံကြကြပြီးတော့ဆင်းရဲဒုက္ခနဲ့ကြုံတွေ့နေရတယ်တဲ့ဒါကြောင့်မို့တတိပေးလိုက်တဲ့အခါတော့ပါတော့ဆိုတန်တနာတော်ရှိနေတဲ့အခိုက် လူဝရလာတဲ့ပုဂ္ဂိုလ်တွေဟာမြတ်စွာဘုရားကဘာလို့လို့
အလုံးတဲ့နယ်လို့ဆုံးမဩဝါဒပေးထားတာဟုတ်ဖရာရဲ့စကားအတိုင်းဆုံးမစကားအတိုင်းလိုက်နာပြီးတော့ကျင့်တဲ့နယ်ကျင့်ရမှာဖြစ်တယ်အဲ့လိုကျင့်ပြီးတော့မြတ်စွာဘုရားဟောကြားတဲ့ဆုံးမတဲ့အတိုင်းကိုကျင့်တရားကောင်းမအောင်ကျင့်ကြံကြိုးကိုအထောက်ကြမယ်ဆိုလို့ရှိရင်တို့ရလိုက်တဲ့ခဏလေးကအမှန်တမ်းမရှိတဲ့ခဏဖြစ်သွားတယ်အကျိုးအမျက်တွေအများကြီးရသွား ဥမာစပါတော့ကိုရှာဝေထားတဲ့ပစ္စည်းတွေကအကောင်းဆုံးရလက်ကိုတမိုးရှိတာရောရအောင်ယူခြင်းဌာနကောင်းမှုလုပ်တယ်။ဘာလို့ဆိုဌာနကောင်းမှုကသာကိုယ့်အတွက်ဟိုဒီကုသိုလ်စေတနာအသာကိုယ့်အတွက်မှာအကျိုးပေးမှာကိုဒီပစ္စည်းဥစ္စာဆိုတာတည့်သွားလို့မရဘူးလေ။နောက်ဘဝကိုယူသွားလို့မှမရဘူး။ ကိုခန္ဓာကိုကြီးတော်ယူသွားလို့မရဘူး။အဲ့တော့ကိုရရှိပိုင်ဆိုင်ထားတဲ့ဟာကိုဌာနကောင်းမှုလုပ်ရမယ်။ဌာနကောင်းမှုဆိုတာအလူကြီးပေးတာ။သူတို့ကြီးလည်းမထင်နဲ့။ကိုနဲ့ပတ်ဝန်းကျင်မှာကို့အမေကိုကြွေးတယ်။ကို့အဖေကိုကြွေးတယ်။ကို့မိသားစုကိုကောင်းမွန်ထားတယ်ကြွေးတယ်မွေ။ဒါဌာနကောင်းမှုတွေပဲလေ။ အင်းနီနာကျင်နေကြွေးတယ်မိတ်ဆွေတင်ကတွေကြွေးတယ်ဒါလည်းတဏှာကောင်းမှုတွေပဲဘာပဲလှူဒန်းလှူဒန်းကြွေးမွေးကြွေးမွေးဟိုလိုအလှူကြီးလုံးမှတဏှာကောင်းမှုမဟုတ်ဘူးလို့ရတယ်နောက်ဆုံးဝင်မြတ်စွာဘုရားဟောထားတာကိုစားတဲ့တမင်ညာဟင်ညာလေးတောင်တိရိစ္ဆာန်လေးတွေစားကြပါစေဆိုတဲ့ intention ရည်ရွယ်ချက်နဲ့တွင်ညာဟင်ညာလေးတွေကိုစွန့်ပြင်တောင်မှပဲ အဲ့ဒီကုသိုလ်ရဲ့အကျိုးကကိုယ်စီရောက်တယ်လို့ပြောတာပါဗျာဒါနောက်ဆုံးနောက်ဆုံးเนาะအညံ့ဆုံးလို့ပြောတာအဲ့တော့ကိုယ်စီရောက်လာမယ်လို့ပြောတာအဲ့တော့မိတ်ဆွေတွေကိုကော်ဖီလေးတစ်ခွက်တိုက်တာလို့သမင်းလေးတနက်ကျွေးတာဒါတွေလည်းဒါနာတွေပဲအကုန်လုံးอ่ะအဲ့အဲ့တဲ့ဘာလို့အရက်တော့မတိုက်နဲ့ပေါ့ရတိုက်တာသူ့ကိုဖြတ်စီရရောက်သွားတယ် မဟုတ်တဲ့ဘက်ကိုအပိတဲ့ဌာနမျိုးတော့မလောက်ကောင်းဘူးကုသိုလ်လို့ထင်ရပေမဲ့လို့တပည့်သားအကျိုးပျက်စီးသွားတဲ့ဟာမျိုးကြရင်တော့ဒါဒါနာလို့မခေါ်ဘူးသူကနော်သူ့အတွက်အကျိုးရှိစေကိုယ်စိတ်ကလည်းပဲမွန်မြတ်တဲ့စိတ်တက်ရှိရမေတ္တာစေတနာနဲ့ကြွေးတာမွေးတာလှူတာတဏှာအကုန်လုံးဒါတာအဲ့ဒါကိုရထားတဲ့ပစ္စည်းတွေက အနှစ်သို့မဟုတ်တန်ဖိုးပစ္စည်းဥစ္စာတွေကတန်ဖိုးကိုရယူခြင်းလို့ရှိရင်တဏှာကောင်းမှုလို့ကိုခန္ဓာကိုယ်ခြေလက်အင်္ဂါတွေကတန်ဖိုးကိုရခြင်းဘာလို့အောင်ကိုယ်ရဲ့ကြီးတဲ့ပုဂ္ဂိုလ်ကာရဝပြုနော်ကိုယ်ကြီးတဲ့ပုဂ္ဂိုလ်တွေကိုကာရဝပြုတယ်ယူသေးတယ်လေးစားတယ်လက်ဟုတ်ခြေတယ်ရှ िख ိုးတယ် အဲ့ဒါဝေယဝိသရိလုတ်ပေးတယ်။ဟောဖိုးကြီးမယ်ကြီးတွေလမ်းမလျှောက်နိုင်တွဲပြီးတော့ပို့ပေးတယ်။ပုဂ္ဂိုလ်မယွေ။ဝေယဝိသရိလုတ်ပေးတယ်။အဲ့ဒါတည်းကကိုခန္ဓာကိုယ်ကိုအရင်ပြုတ်ပြီးတော့ရလိုက်တဲ့ကုသကုသိုလ်ပဲ။နောက်တစ်ခါကိုခန္ဓာကိုယ်ကိုအရင်ပြုတ်ပြီးတော့လုတ်တာကိုကျင့်သီတာထိမ့်သိမ်းဆောင်းလျှောက်တယ်။ဥပုဒ္ဒရင်ဆောင်းလျှောက်တယ်။ဥပုဒ္ဒိလာ ကိုယ်ဆောင်နေဒါတွေဟာကိုခန္ဓာကိုယ်အရင်နှိပြုပြီးတော့ရတဲ့တန်ဖိုးတွေပဲဖြစ်တယ်အသက်ရှင်နေတဲ့ဘဝမှာရနိုင်တဲ့တန်ဖိုးကတော့လောကကြီးဟာဘယ်အရာမှမမြဲဘူးအလုံးဟာတခဏသာဖြစ်တယ်ထာဝရဆိုတာမရှိဘူးလို့တစ်ချိန်ကျရင်လောကကြီးဟာအလုံးထွက်ခွာသွားမယ်ဆိုတဲ့ ဒီအသိစိတ်တည်းလေးဝိပဿနာတရားပွားများအထောက်တာကတော့အသက်ရှင်နေတာရဲ့တန်ဖိုးလို့ပြောတာအသက်ရှင်နေတဲ့အချိန်မှာတန်ဖိုးရအောင်ယူဖို့ရတော့မမြဲဘူးဆိုတာကိုသိဖို့လိုတယ်။ဘာလို့လို့ဆိုတော့အသက်မရှိတော့ဘူးဆိုရင်ဒီတန်ဖိုးမရနိုင်ဘူးတော့ဘူးလေ။ဒါကြောင့်အသက်ထင်ရှားရှိနေတဲ့တန်ဖိုးကိုရအောင်ယူပါလို့သူတို့ပြောတာနော်။ဒါကြောင့်အခုလို့ခွင့်ရေးကောင်းရရှိနေတဲ့အချိန်မှာ
ยศพยาเอสมาได้ไล่น่ะจินตุญญะเมเด้ฮ้อถ่าได้ไล่น่ะจินตุงบีกูยินเนี่ยคิดิตาดิบะเปยะดีเด้อนุตยาดิอนุตยาสอบะเปยะดีเด้คิดิตาโอเปาะดาเนาะตลอดอนุตยา 9 บาสุตะตะฮ้อดาคิดิตาอะลุงโกอนุตยาเลยတော့บ่เปาะอูดาတော့ ชีวิตเจเนี่ยขอรามสุรุรากะมะเปยะตีดามันตะเหมะมะเปยะตีได้คิริตาอนุตยะโลขอราอนุรูปังการณะละเบิดตวะอุปิสสติติเนี่ยเอาได้อาจารย์ตะคู่ผิดปอละแม้ส่วนตัวผิดปอละได้อาจารย์ปองตะคู่ปองไล่ลุษิญผิดละနိုင်เนี่ยอนิจา possibility อกองแท้ผิดนี่ล่ะบ่ผู้ตลอดนอกถ้าอาจารย์ทุกข์ป้องไล่ยังผิดล่ะผิดล่ะနိုင်จริงရှိတာอนุเตอุบมาเวอခုခေပြောတဲ့စကားနဲ့ပြန်ပေါ်စစ်တေပေါ့ပေါ်စစ်တေကအက်တီဗိတ်မဖြစ်သေးဘူးတိပေါ်စစ်တေရှိနာပဲခိရိတာပေါ်စစ်တေဖြစ်သို့တော့ဒါဖြစ်ပေါ်လာဖို့ လုံရှားထကြွလာဘူးနောက်ထပ်အကြောင်းတစ်ခုထည့်လိုက်ရင်လုံရှားထကြတယ်။ကက်စ်မီဂျစ်ဖူးလေးကိုနောက်တစ်ခါဖိပြီးတော့ချက်လိုက်တာနဲ့မီးတောက်ကလေးကဖြစ်လာတယ်။သို့တော့အဲ့ဒီမီးတောက်ကလေးကကက်စ်မီဂျစ်ထဲမှာရှိနေလာတာဆိုမရှိဘူး။အဲ့ဒါမျိုးအနုတရားလို့ခေါ်တာ။အနုတရားစင်စမဲ့ပြန်ဂိမ်းနေတာ။အဲ့ဒါကြောင့်မပေရသေးတဲ့ခိတ္တာလို့သူတို့ပြောတာနော်။ ကိုယ်ရင်ထဲမှာရှိနေမပေးရသေးတဲ့ခိတ္တာတိအကြောင်းတစုံတစ်ခုရှိလာလို့ရှင်ပေါ်လာမှာပဲသူကပေါ်စစ်တိဖြစ်နေတာကိုအဲ့လိုဆိုလို့ရတယ်နော်အနုတရားအဲ့ဒီအနုတရားပါမကြံရအောင်ဖယ်ရှားပြစ်လိုက်ရမယ်လို့ဆိုလို့ရတယ်ဖယ်ရှားပြစ်နိုင်အောင်ကြိုးစားအားထုတ်ရမယ်အဲ့လိုဖယ်ရှားပြစ်လိုက်တဲ့ဆိုရင်တန်တရားရဲ့တစ်ဖက်ကမ်း ဒါတော့တင်စားပြောတာပါဟိုဘက်ကန်းဆိုတာပါရင်ကတဟိုဘက်ကန်းရောက်တယ်ဆိုတင်စားပြောတာဒီဘက်ကန်းကအနေရီများတယ်ဟိုဘက်ကန်းကျတော့ဒီအနေရီမရှိဘူးဆိုနိဗ္ဗာန်ကိုဟိုဘက်ကန်းတန်တရာကဒီဘက်ကန်းဒါတော့ဘောင်းတင်စားပြောတဲ့အရာလားဖြစ်တယ်ရှင်းရှင်းပြောမယ်ဆိုရင်ခန္ဓာရှိနေရင်တန်တရာ ခန္ဓာမဖြစ်တာကနိဗ္ဗာန်ပဲ။ဒါပြင်ခန္ဓာမဖြစ်တာခန္ဓာဖြစ်တာကဘာကြောင့်ဖြစ်တာတော့ဆိုရင်ကိရိတာနဲ့ကံကြောင့်ဖြစ်တာ။အဲ့တော့ခန္ဓာမဖြစ်ခြင်းလို့ရှိရင်ကိရိတာနဲ့ကံပဲဖယ်ရှားမှာဖြစ်တယ်။ကိရိတာတွေကိုဖယ်ရှားလိုက်ရင်ကံတရားအကျိုးပေးတော့ဟုတ်ကြမပေးရင်ခန္ဓာဆိုမရတော့ဘူး။အဲ့ကြောင့်တရားကျင့်နေဆိုကိရိတာဖယ်ရှားဖို့ကျင့်ရတာပဲဖြစ်တယ်။ ခိတ္တာကိုဖယ်လိုက်ခြင်းအပြင်ကံတရားတွေကအကျိုးဝင်ပေးတော့ဘူး။ဟောခန္ဓာသည်လုံးဝမဖြစ်တော့ဘူးဆိုရင်ဒါနိဗ္ဗာန်ပဲလို့သူဆုလို့တယ်ပေါ့နော်။အဲ့ဒါကြောင့်မို့နေရာဌာနနဲ့ပြောတဲ့အခါကျတန်တရားကဒီဘက်ကံနိဗ္ဗာန်ဆိုတာဟိုဘက်ကံလို့ဒါတင်စားပြီးတော့ပြောတဲ့စကားလို့သူတို့မှန်။ဟောခန္ဓာရှိနေတာတန်တရားခန္ဓာမရှိတော့တာနိဗ္ဗာန် အဲ့လိုလည်းပြောလို့ရတယ်။ဥပ္ပါရောဒုက္ခအနုပ္ပါရောဒုက္ခ။ဥပ္ပါရောခန္ဓာ၅ပါးဖြစ်ပေါ်နေခြင်းဟာဒုက္ခဒုက္ခပဲ။ဘာလို့ဆိုဖြစ်လာလို့ရှိရင်ဝေယမေနာမေတေယ။အနုပ္ပါရောခန္ဓာမဖြစ်တာကဒုက္ခချမ်းသာ။မဖြစ်မှပဲချမ်းသာမှာဖြစ်ရင်တော့ဝေဇ္ဇနာခြင်းတေယမလို့ဖြစ်လို့ဆိုလိုတာပေါ့နော်။အဲ့ကြောင့်မဖြစ်အောင်ကဘာလို့အောင်လဲ။ ဘာကြောင့်ဖြစ်တာတော့ဆိုတော့ကြည့်ပြီးဖြစ်နိုင်တဲ့အကြောင်းတရားတွေကိုရှင်းပြတာ။ဘာနဲ့ရှင်းတာတော့မက်ကအကျင့်ကိုကျင့်ပြီးတော့မက်ကရှိပါအကျင့်ကိုကျင့်ပြီးတော့ရှင်းပြတာ။ဘာနဲ့ရှင်းတာတော့ဆိုအသိဉာဏ်နဲ့ရှင်းပြတာ။ဒီကတော့အသိဉာဏ်နဲ့ရှင်းလိုက်တာ။ဟိုလိုရှင်းတာမဟုတ်အသိဉာဏ်နဲ့ရှင်းလိုက်တာ။အဲဒါကြောင့်မို့မဉ္ဇဉ်ပေါ်လာရင်ဒါတွေအကုန်လုံးရှင်းပြီးသား
ဒီနေ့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 ဒ
ที่สีน่าเลยเอาเมื่อสัปดาห์ที่ตัวดังหัวเชนเนี่ยหัวจาราพี่บาร์เลยเดี๋ยวเช็คเห็นตัวเซมเรย์ได้บ้างลูกเมื่อวันไหนสมมาตัวดังเดียร์มีฮะเจ้าเนี่ยจูโอ้ใครนี่ยังสมมาหัวจาราพี่ดูมีวิวดูกบัญญัติเนี่ยเส้นนั้นเส้นนี้บีพาลูกเดนเนี่ยบ้างลูกเดนมุสระกบัญญัติเนี่ยเส้นนี้เส้นนั้นบีส่งพี่บีจริงจริงก็อัตว์จะมาพี่เดลู มาด้านนายบีจูซาอัตว์นายญาบาซีกงตรีสิเดชายาอัลสุอัชชิมพยาพยาดุยโดโรดี Dhamma Adinya, Shashima Dalin, Nivan Chandagu, Yama Bhunai Dojao, Dhamma Adinya, Shashiziya, Siddhanjaliye, Dhamma Dabin, Sin Jinba, Pyulujayui, Abada Dhana, Dhamma Dhana, เตียรู้รู้กูเปลือกจะว่ากงอีเตียรอมยักกูโยติลิมยัสวามัมมันดาดาอายุทาเลยนาจาจะว่ากงอีเตียรอมยักกูตัดเดบวุฒุสุจุรุปเชนปุจจะว่ากงอี ยันนี้ยังคืออาทุบยุลใจอาโตอีกามุอีกุดุสุจุดีเนวันชนะอีเจ้าท้าวบังพิบาสีดีอีกามุอีผู้บากาโกมีเอพาผู้พาเสียมยุญญาดีดูอา คุดูอเมียวิงอาบากงอีตาดนารอสาวน่ะโลกาสาวน่ะดูอาคุดูอเมียวิงอาบากงอีต้องเจริญบุญเจนิโกโนโลดูอเมียจ้าตัดวัดดูดีคุดูอเมียกุศิยาจากงนิพิเว กุศลเนี่ยเสียชนะจะดีเสียจะว่าจะคงดี